1952ခုနောင်တဘူးလာပြီကျော်ဆံပုံးရဲ့ဆကုရည်မြောက်သစ္စာဒီဘဝဥပဒနာဟောကြွယ်ဟိုနှစ်ရက်တရားစကားမှာပထမနေ့ညတရားဝင်နော်ဟုတ်ပါရဲ့အဲ့တော့လင်းလိုက်ရဆိုရင်တော့ဒါပြင်းဒီကစကားပြီးတဲ့နေ့ပြဿနာတည်းနေနော်ဟုတ်ပါရဲ့အဲ့ဒီကရင်1953ခုကူပြောင်းသွားအောင်52ခုပုံတော့ပေါ့53ခုနဲ့မှာသိမဲ့ပုဂ္ဂိုလ်ကြီးဒီဆက်မှာပါချင်ပါပါပါတယ်တို့တော်လည်းပဲသူငွားငါဖို့လေငါတော့မသေးသေးဘူးလို့တော်တာရဖို့သိချင်းတရားပြောလို့မရဘူးတဲ့ဇိဝတံဗျာဒိကလောသာတရားနေခင်ပဏာတိနေရမယ့်အသက်နေရမယ့်ယောဂတိမ်မဲ့ရှင်ကာလဘယ်မှာတိမ်မဲ့ဆိုတာရဲ့ဘယ်မှာဖြစ်မဲ့ဆိုတဲ့ဥစ္စာဒီ၅မျိုးဟာမှတ်လို့မရဘူးမရပါဘူးဒီခန္ဓာအစိုးမရတဲ့အတွက်ကျုံနာခန္ဓာရရတော့သူပြိမဲ့ဘကူဥတည်ယမကရတိပရမဂဗေဝလာတိမာနောအမိဝန်တိုင်းမှာပရိသတ်နေနေတဲ့တ ত্ত্ব ဟာကာလကြီးရစပြီးရှင်းခွန်ရတပခွန်ရတပတပတဟတပတဟသို့တုံးကသွားတော့ရေမြုံဥွေစေသာတဲ့အဆက်နဲ့ကျသွားတာနောက်တစ်ချက်မှပြန်မဆုံးဘူးတော့အဲ့ဒီအမိဝန်ကနေတော့ကျတော့မသိဘူးတော့သိတယ်အချိန်မှာကြည့်ကြည့်တယ်အဲ့90ကြီးတယ်ရှိတယ်လို့49နဲ့ပြန်ဆုံးတယ်ရှိတယ်ရှိအောင်ပြောပါဆုံးဆောင်ရှိရှင်းဝင်သွားတော့ရှင်းဘယ်သွားမလဲဆိုတော့စရာဆိုရဟူဟူဗျာဒိဆိုရနာဟူသေမရဆိုသေဒီသွားမှာမှန်ပါရဲ့ကျတော့စဉ်းစားရင်တော့ကြောက်စရာဟုတ်လဲခါလာမြတ်စွာဘုရားပြောတယ်အနိစ္စဘယ်ဆက်ခန္ဓာအနိစ္စမရိစ္ဆာသိတတ်တဲ့ခန္ဓာ၅ပါးရထားလို့မင်းသိမှာတော့ကြီးပြီဟုတ်ကြည့်ရပါစေမရဏတခပိတ်တော်လားအဲ့ဒီပြီးပြီဆိုရင်တော့ဒီမှာကခိတ်တာပြောမနေတော့သွားပြစ်လိုက်ဟုတ်ကဲ့ဟုတ်ပါရဲ့သူသိရင်ဘာလို့လို့ရလဲဘာမရသွားပြစ်လိုက်အဲ့တော့ကျတို့လုံးလို့ရတာမသိခင်လုံးရပုရိကတာကိုမြတ်စွာဘုရားဟောတော့အဲ့ဒါကိုသုတ်တော်အပိတဝိညာဉ်လုံးမစူနေတဲ့အတက်ကြီးရက်သွားတယ်နဲ့တပိနေနိရထာဝကလေးကသင်္ကလာတော့တော့မရတော့ဘူး။တော့ရ။လေရာလေးပုံကိုခင်ဗျားပြောတာ။မှန်ပါတယ်။ကြောက်စရာဘယ်တော့ကောင်းလဲ။ကျတော့ခန္ဓာကြီး။သိတာဘလူလဲဆိုရင်ခန္ဓာ၅ပါးပြည့်စည်တာ။ဟုတ်ပါမှန်ပါခင်ဗျာ။တော့ရူပမာရောဝေနာမာရောတင်ညာမာရောသင်္ခါရမာရောဝိညာဏမာရောခန္ဓာ၅ပါးလူ့ဘသမားကျတော့လူ့ဘသမား၅ယောက်ကိုသမိုင်းတွေ့နေတာ။ဟုတ်ပါဘူး။ဩစာနေဝုတ်ပြေးနေတာ။သူ့ကိုမိသားခင်လာရှိအောင်သူ့ကိုပြုစုပေးနေတာ။အဲ့လူ့ဘသမားကြီးတဲ့အဲ့တော့ကိုကဒီခန္ဓာကနေပြီးတော့တတ်တယ်ဥစ္စာလုံးမသိဘူးဒီလိုဖြစ်နေကဲဒီတော့ဒီခန္ဓာကြီးဇာတတာအမရဏမနခန္ဓာရလာပြီဆိုတော့မသိဘူးဥစ္စာကစိတ်မကူးနဲ့တော့အသိပဲအသိပါပဲဘာလို့ခန္ဓာသိတယ်ဆိုတော့ခန္ဓာရလို့ရတဲ့ခန္ဓာပဲမှန်ပါတယ်ဟုတ်လားဟုတ်ပါဘူးဒီခန္ဓာရပြီးမှခင်ဗျာအသိလွတ်ဘူးတော့မလွတ်နဲ့တော့လုံးလည်းမလို့ဘယ်တော့မှအဲဒီလိုခန္ဓာရရင်ဒီလိုဖြစ်တာပါလားလို့အဲ့ဒါသိပြီးတော့နောင်တော့ဖြင့်ဒီလိုအသေးတော့မခံတော့ဘူးဆိုတဲ့အနေမျိုးနဲ့အခုလိုတရားရှာဒီလိုတရားရှာနေတာလေပဲကိုလေသူတို့ဟိုဘုရင်မှာရှိတယ်ပရိသနာဆိုတဲ့ရှာမိခြင်းပရိသနာလုံးပါကာမိသနာဘူဝိသနာပြမစိတ်ကြီးတာလုံးမျိုးမျက်စောပြောင်းကာမိတရာရောဥဒ္ဓိုစောင်းနေပြီတွေ့အာရုံ၅ပါးပတ်တယ်ဆရာကြောက်ပူရဟုတ်ပါအားလုံးခန္ဓာရတဲ့သတ္တဝါတွေမရှာမရှိဘူးသူနည်းသူဟန်လည်းရှာတာပဲကာမိတရာဘဝိကလာဘုရုပ်ကမိမိတို့ဒီဘဝတွေဟုတ်ကဲ့နောင်တဘဝလည်းပဲသတ္တာသက်သာကြောင့်ဆက်လာချက်လည်းရောဖြစ်အောင်ဒါနနဲ့သီလနဲ့သမထနဲ့ရှာတယ်ဒါလည်းရှာတာဒါဘဝနဲ့ပတ်တယ်လို့ရှာတယ်ပြောသည့်ရေသနာဆိုတော့မြတ်စွာဘုရားသာသနာတော်အတွင်းမှာရှာလို့ရမြတ်သောအကျင့်ဒ
你看那个样你就留个七八拉路。你比较嘛你留个乐样乐叫我下。好吧。明白的意思。要不说来下一组咯。那我你看那啊别个你也比较下嘛。你下你慢点路过。好吧。看那别个没明白的那我路长了要不那长了要下也。没有说地步嘛。看那要路叫你要的无那的那就有。对啊。到妖精路的路旁，那我嘛这么一个为那里那里，老出路的都看谁我为那里那里。你说的啊，对啦，看那个那里的不过，那我路径那不过，都管下的是不是好看？但是那我嘛，妖精路的都看谁我为那里那里，老出路的都管什么谁当了嘛？那把不是嘛咯？我都管过下来再多，白话都管不了多。哎呦，你说你说这大哥那种的教育，哎，下钱都没有，干没得哪咯，老干嘛不下了就不下。不会的呢，那我都发下不来，下不着咱那地了，那么上五个人领去。哎呀，我，俺那我家，路西路那些铺路，我也是一的，那个地嘛笨嘛。下不住下来不住也行。是吧啊当然后马背部那方要下来不住也行。是吧啊别马屁屁的这卡里干的干完的家里也在洗的屁股。下来不住也行。是吧啊没有洗啊。啊没有洗的那个没有路的。加拿大的下来不比我的别人。另外的这话就是加拿大的下路家。好吧第二个发芽来说他他弟弟家他妈妈呀骗了都欧姆的乌鸦他我就说别人比较我看他累了几个啊他都是正片我的地方小伙伴都跑下比较骗他自由男方伴都自己都骗他自由他自己的地方都不会看了吧他我就说啊你要说这大哥呢我们一定会说妈妈的里面呢阿妈我看到我妈记住阿妈在地上到了教官你看看不然明明就弄了不完了你看那样弄着啊不是说不敢表完路长了时候就是要弄完路长了要么时候长了的家里就不要被点了弄了就是你不要做你不看他也叫妈妇妈记得妈记得这种没进没进，你如果没有没呀没进啊，就是路上了。过年的不过，路上拉了钱。那到你说的大哥那种来对，有几斤牛的四克来，八米的来，八了，我也不知道累了就没钱了。然后你说的啊，你看了吗？没钱了无收入，没钱没钱了无收入，没钱了拉了，那不没钱了？那不没钱了。就是我抢了的钱，而且妈的，懂了？你看他们住的，哎，你说的啊，那最近的别墅把人那个了，懂吗？没有看到阿爸家家的大多，阿爸现在钱啊，懂吗？懂吗？看到另外家的，这多干啥不？还有啥不？钱留的，你我干啥不？那得你咋的？钱的不？有本事是，就那别说干了不，看那俺们呀，哪不是？谁来是马基的问题？然后看到了嘛，都管那么那的，看到了嘛，看到那住了都管那么，谁你的那的没事，谁也做么？啊，谁也做么？撇掉啥？啊，不要啊你呢，没机会呢，不看到孤单一人，哪里谁来的说对？再看那不应谁，就是没叔叔就没弟弟的。天里的老婆那不你看那啥子火气来个来我天里的火气来看看就是长了的天哪啊他的看来的话我就不用在天的话我就是熬自己看那叫我记住天我的妈妈不要的那我的下面我就说周松就的看那我累了就看那的话我必要了在天方不是看那个娃娃你要说这样你看那个屋子用了那把
ဖောက်ပြန်မှုသိမှုပေါင်းစုလာတဲ့ခန္ဓာသူတို့ဒီအနိစ္စဒုက္ခအနတ္တဖြစ်နေဒါပဲပြောအနိစ္ယုံနာဒီခန္ဓာအနိစ္စဒုက္ခအနတ္တဒီခန္ဓာဟုတ်လားဟုတ်ပါဘူးအဲ့ဒီခန္ဓာရဲ့သဘောမှောင်မဲတော့မသိမသိတော့လူထဲနဲ့ဖက်မိန်းမောင်ကျပုဂ္ဂိုလ်တတ်တော့ဒီအလကားကြည့်ရတယ်ဖြစ်တာခန္ဓာရဲ့သဘောဝမှောင်မဲစိတ်ဟုမထဲနဲ့သူ့သဘောတိုင်းမကြည့်စားသိအောင်သူတော့ကြည့်တရားရတီထောက်ရတာတို့ဒါဒီလေမြတ်စွာဘုရားရုပ်တည်တည်ရုပ်ပါအဲ့ဒါမငြိမသက်တဲ့ကြောင်းလေးချစ်ဖို့ဟုတ်ပါဘူးကျတော့ကိုယ်ကိုယ်ကိုခိုင်မာတဲ့ငြိမ်သက်တဲ့စီရနဲ့မပြတ်မစည်းဘူးထဲနဲ့ထဲနဲ့ဟုတ်ပါဟုတ်ပါဘုခန္ဓာမှာခန္ဓာမှာလက်တွေ့ကြကြချီတော့ကိုယ်ထင်တဲ့အချိန်မှာမှားမလို့မှားလွဲမလို့လွဲပါအဲ့ဒါကိုယ်ထင်တာကမှားလားခန္ဓာမှာကိုယ်ကနာပါခုလေးခါလာမှာခန္ဓာအမှန်တရားကြောင့်ဒီပရမတ်ပရမတ်ကအမှန်တရားအဲ့ဒီပရမတ်မှာဘုရားနဲ့သူပါလားကျတော့လုံမှားတာမဟုတ်ဘူးထောက်ပြန်နေတဲ့သဘောအမှန်သိတတ်တဲ့သဘောအမှန်ရုပ်နဲ့တဘောဟုတ်ပါဟုတ်ပါပါဒါလည်းဖောက်ပြန်တဲ့သဘောကအနိစ္စပြည့်နေတဲ့ဒုက္ခဆင်းရဲနေတဲ့အနတ္တအဆုံးရောက်အမှန်အမှန်ပါပဲသိတဲ့သဘောကအနိစ္စပြည့်နေတဲ့ဒုက္ခဆင်းရဲနေတဲ့အနတ္တအဆုံးရောက်အမှန်ရုပ်နဲ့နှစ်ပါးဆိုအနိစ္စဒုက္ခအနတ္တမှန်တယ်ဒီခန္ဓာရဲ့သဘောကအမှန်ကျွတ်တွေ့ရစရာဘာမှမရှိဘူးဖောက်ပြန်နေတယ်ဖောက်ပြန်နေဖောက်ပြန်နေတယ်ဒါလောက်အချိန်ဆိုမှခရီး၅လုံးလောက်ဖောက်ပြန်သွားဘယ်တစ်ချက်ကိုဘယ်ဖောက်ပြန်မှုကျွတ်တွေ့ရတာဆုံးတယ်ရှိပါဘာဒီဖောက်ပြန်တဲ့သဘောလေးပဲသူ့ဟာနဲ့သူအနိစ္စဖောက်ပြန်လိုက်ပြက်လိုက်ဖောက်ပြန်လိုက်ပြက်လိုက်နဲ့ပြက်သွားတယ်လုံးဝမင်းမတော်တာနဲ့တော့ခန္ဓာပြောသလိုပဲတော်တော်စရာမရှိတာကျွတ်တော့လိုက်ပြီးတော့တွေ့တာအမှားတော့သဘောဝတရားကိုကျွတ်တော့တွေ့တာမဟုတ်ဘူးဒီသဘောဝကိုကြုံပြီးတော့ပုံကသတ်တော့မိမောင်ကြာတွေ့တာဟုတ်ပါဘူးဟုတ်ကဲ့ကျွတ်မိမောင်ကြာပုံကသတ်တော့ထင်လက်ကလေးကနောက်ထပ်လာတာဒီအကုန်မှားရဲ့တွေ့တယ်ဟုတ်လားဘုရားပတ်သက်တာဒီမှန်တာပါပါအရင်ကမှန်တယ်ဒီမျိုးစီကအစိတ်မျိုးစီဖြစ်တဲ့အတွက်စိုက်လိုက်ဖြစ်လာတဲ့အပေရစိတ်ပဲအကဲအလွယ်အပွဲသည်အကုန်လုံးစက်တယ်လိုက်တဲ့ကောင်မကောင်းဘူးဒီခန္ဓာကိုယ်မျက်စောပြပင်ကိုကြည့်ခန္ဓာသဘောကပြုတ်ပြင်းပြီးတော့မလုပ်ဘူးသဘောကတည်းသိသွားဆိုတော့ဖောက်ပြန်လာပြီသူတို့တို့တော့လည်းဖောက်ပြန်လာဖောက်ပြန်လာပဲကိုယ်စိတ်ကဘာမှပြုခြင်းပြင်ခြင်းဝေဖန်ခြင်းဘာမှမလုပ်ဘူး။ဟောက်ပြန်လာသိရတယ်။တဏှာရွှေ့ကြည့်လိုက်။သူ့နည်းသူ့ဟာနဲ့ဖောက်ပြန်လို့တွေ့ရပါလား။ဟောက်ပြန်တဲ့သဘောတရားသူ့ပေါင်းထားတဲ့ခန္ဓာဟုတ်။ဟုတ်ပါရဲ့။ရှောင်ကြီးရှောင်ကြီးရှောင်ကြီးညာနဲ့ကကကကပြီးဖောက်ပြန်တယ်ဖောက်ပြန်တယ်ဖောက်ပြန်တယ်။ခန္ဓာကိုနှံ့သွား။ဩဖောက်ပြန်တဲ့သဘောတွေ။တဏှာခန္ဓာကိုတစ်ခုလုံးဟာဖောက်ပြန်တဲ့သဘောတွေမငြိမ်မသက်တဲ့ကြောင်းလေးချက်တွေသူ့ပေါင်းထားတဲ့ခန္ဓာ။ဘယ်လိုသိပါ့။ဟုတ်ပါရဲ့။အဲ့ဒီသိတဲ့အထိအမှန်ကြီးအမှန်တရားပေါ်မှာသိတဲ့အထိအမှန်ကြီးသမာဓိတည်းအမှန်ကိုမြင်တဲ့အကောင်ကိုသိဟုတ်ပါပါတယ်လို့ဖြစ်တော့ဒါကြောင့်အဲ့ဒီအခြေအနေကအခုသာသနာနဲ့တွေ့တယ်တွေ့တိုင်းလည်းမဟုတ်ဘူးသံဃာကလုံလောက်ကြီးညိုတတ်တဲ့မြတ်စွာဘုရားရဲ့တတော်ဒီသတ္တတိတတ္တကရသဘောတယ်မြတ်စွာဘုရားသမှုဇ္ဇဉာဏ်လို့ဇိုးစီကြီးညိုလို့သူတို့ဒီတရားလေ့လာပြမလေးလာတဲ့ပုဂ္ဂိုလ်ညာကြီးသာသနာနဲ့တွေ့ရဲ့ကွာအဲ့ဒီပုဂ္ဂိုလ်ကတော့မကြည့်ပါဘူးအဲ့ဒါတို့သာသနာတွင်လူဖြစ်တာပြောတာပြောပါတကယ်တော့ယထာမူသားကြကြဆိုရင်သာသနာကိုအဆုံးပါမြတ်စွာဘုရားဆုံးမတယ်အနှစ်သာရပြန်ကြည့်လိုက်သီလသမားတွေကျေတာသာသနာပဲဟုတ်ပါတယ်သီလဆုံးမတယ်မိမိတို့အနည်းဆုံးအာရုံထပ်ပကသီလတရားထုတ်တဲ့ယုံကြာဒါအလိုအနှံ့သီလသာအာရိဗျမစတိကအလိုလျောက်ယောဂီမှန်ရဲ့ဒီသီလအလိုလုံးစောက်နေကြဖြစ်တယ်ဟုတ်ပါရဲ့တောင်းလို့သမ္ပတ္တဝိဒီသီလဟုတ်သမာဓာရဝိဒီသမ္ပတ္တဝိဒီသမုစေတော်ဟုတ်သုံးမျိုးဟုတ်ပါရဲ့သမာနာဝိဒီဟာအာမဏိသီသရဏသဟအထေရသမာနာကနာအာဇုထမကသီလဘုရားဒီမှာပြည့်တယ်တာကဒီမှာပြည့်တယ်ဆောက်တည်လားဆောက်တည်ပြီးတော့ဒီရှင်းပါ့ကိုမပြုတ်မလို့ခွင်းနဲ့ရှောင်ကျင်တာဝိရဒိမျိုးသမ္မာဒါနဝိရဒိဟုတ်ပြီလို့ရှောင်ကျင်မှန်ပါပါရ
有人操你给我请没有他看来我地我地干了是不是他别说第二台。第二台也不工作装不着你。小老他们要说走路这样给走我们就路路地拉去了。看来我让我跑别人的别的秀你怎么样说地拉回来你为什么不呢你干你拿上手他了地拉找你。多年你就看了地。地拉路路搬来的然后地主先来一天都掉了。阿叔他们地拉送家。阿叔他们地拉我。第二处的路我看没有呢啊路路上给你的给你蓝巴的位置。蓝巴的位置有点多路啊手。蓝巴的那会儿上地路就从这上地路啊啊还会有什么路来嘛路。但是路第二处不一出现了第二处他们的地拉没发路没啊。过来地拉没有大部不还有大部。老么这些方面把这个不让我们就路路来熬过这个目的。这俩路路有给我们发的。看那不知道跑边的这个人七八八。上天一个。到了就了这样我们学刚刚我这样楼啊都上天一个。哎给他骗了。哎老家伙没没了吧你看那伙你那拉个拉出来别说这样冲嘛一样。刚刚我这个天天就上天一个。别说这样我拿草。过去嘛地拉拉了。别说这样冲嘛是。怎么的没那这个脸没你弄。再说他没有阿勇自己的手。你自己的手里啊没见到火锅的说谁说刚才没记住。不天天都臭臭了没啊没啊。我还是阿勇系列。我说哎都阿勇系列你多的给他来给他给他阿古鲁给他也来给他。我说哎。我说都我把我自己的。都自己的手怎么我说都自己的手。哎呀呢一路上都多年了不看了把进入去嘛那么的。都气你嘛地方带着刘少武把妈的被子包围他没有谁的呼呼的你们乱了看那种地方都错就摸摸他看那不好也是别烂女人这么他的话是的那么一周被我也他不能发展都让看那么细路的看那种的如果地址找看那么细看那种的地方也他不能发展那里妈那一地里面说哎正义不差的黑色也不便宜一个给他谁正呢那么你养他来这对那么你拿着他手法的会有要那边家拿着他手法看到我们屋里的他们边家拿着那个东西提前提前立着的边家他屋里的他们边家路看到我跑下来一堆那地图里没你不在表内你都在别的路里哎呀地上我年呢比年呢妈妈这几年比年的速度低了没有。地上怎么的今年拉了拉了呀好几年呢怎么低了这些吧八卦。家里八卦了。家里八卦了没说这拉了没说这收嘛。明明就是跌了五元比较累了累见到。没说这收嘛拉了是故事讲。哎呀看看妈妈绵绵说的说小女性不好吧然后就是我的妈妈的面敲动嘛这漏气的不让为了动别说要活了为了战斗不让为了不管满当没能力就不让说了是为了说看了个电视看了个没变没几点戏不耐漏在那罢了没有问题而且啊为啥战斗多少人给你多少人给你是骗你啊是吧为啥战斗不了非常不管反正不能给中当然现在说闹钟没多少比如哎呦没多少你的但他们这些无事的起来没骗你啊不管反正不能给中我也没人都把这些别说把俺来别说别说把看到那后果在这没往我家出来写这部的没别想。好。现在那里不能看张那我妹妹啊你看那里不就这么我。你不啊从容那都往往没出来呗。但那里写多不愿写没别想。哎呀这种罗站啊。围着站着。多少不变呢而且哎呀没人不能比他。
မသိရင်လက်ကျင်ထားတော့အဲ့ဒီအလေးချင်းဖြစ်တယ်ကျင်းကျင်းပြချင်တဏီတော်လည်းပဲဒီခန္ဓာကိုပြည့်စည်ရင်ဒီအလေးချင်းဒီအသိပါွားဟုတ်ပါပါကောင်းဘယ်နဲ့လုံးလဲခန္ဓာချက်ကိုအလေးချင်းအာသိင်္ဂါနင်းအဝလေးချင်းတယ်ဟုတ်ပါဒါလုံးဟုတ်ပါအကျင့်ပါွားအကျင့်ပါွားအဲ့လိုလုံးအောင်ပဲဆိုတော့ဒီခန္ဓာကျုပ်ကိုဝိဒတံတော့တွယ်လာတဲ့ကျနာဘာလို့ဖြစ်လဲလိုက်ကြည့်ရင်တွယ်လာတယ်ဆိုတော့ပုဂ္ဂိုလ်သတ္တဝါမိမ့်မောင်ပြပညာအားလုံးတွယ်လာပညာဒီလိုဓာတ်ကိုအလေးကျင်လို့ပရမအောင်လည်းလေ့ကျင်တာတွယ်လာပြန်ပါရှင်ဖြစ်ရတော့သဗ္ဗလောနာမရူပသမိယတ္တနတ္တိမမယိတံသဗ္ဗလောချင်းခသိနာမရူပသမိသိသောဖောက်ပြန်လဘောလိုက်မမိုက်တာငါငေါ့ဆိုလို့ညံ့တော့ဟုတ်ဒီနတ်တိမရှိပရမဟုတ်ပါဘူးသူပြင်းနေတာပြောစရာမရှိပါဘူးအလကားနေငါပဲမှန်ပါတယ်တော်ရမှုကဖြစ်တယ်ပုဂ္ဂိုလ်သတ္တဝါပဲတော်ရမှုဖြစ်တယ်ခန္ဓာကသဘာဝတရားကိုဟောက်ပြန်တဲ့သဘောသိသိထားရရေးလည်းလည်းသိပါဟောက်ပြန်တယ်လို့သူပြောလိုက်တော့ဟောက်ပြန်တဲ့သဘောတာမညာပြောလို့တာမညာတကယ်လေးလေးနက်နက်ဟောက်ပြန်တဲ့သဘောလို့သိရတယ်ဒီလည်းပဲဟုတ်ကြလားဟုတ်ကြလားသို့တော်လည်းလေးလေးနက်နက်ပြီးတော့လေးလေးနက်နက်ထဲမှာမိမိတို့ယုံကြည်ချက်တွေပါပါပါခန္ဓာကိုယ်ကဖောက်ပြန်နေတယ်နောက်တော့နက်နက်နှံ့သွားတော့ဘုရားပြောလို့ဒါကခန္ဓာထုံတိလိုက်တဲ့အခါကျတော့ဒီကုလုံးကဒါကလည်းခါရင်ဟုတ်လုံးနဲ့ထိုးလိုက်အကုန်လုံးတရွာရွာတစ်ချိန်ချင်းတလုံးလုံးနဲ့ဩဒီခန္ဓာကိုယ်ပေါ်မှာယုံကြည်ချက်ဖြစ်မှာပြောင်းလဲဖောက်ပြန်တဲ့သဘောတွေစုခါတဲ့ခန္ဓာပဲ။ဘယ်နည်းနဲ့မှတွေ့တာဆရာမရှိဘူးဆိုတဲ့သဘောတရားကိုသိပါမယ်။ယက်ကနတ္တိမမကြီးကငါငေါ့ဆိုလို့တွေ့တာမှုဒီနတ္တိမရှိဘူး။ပြညာမှာငါငေါ့ဆိုလို့ဧတမမကြီးတော့ဟောမှာဒီလည်းလုပ်လို့ရ။ပါမ။ပါမအာယုသိကြကြုံပြတ်ဖို့ကြီး။ဒီပါမဆိုတဲ့ဖောက်ပြန်မှုအပိုင်နဲ့အပြတ်သားများသိရင်ကိလေသာဆက်နေပြတ်သွား။အဲ့ဒါပဲဒီတော့ဒီလက်ကျင်ကမိမိတို့တွေ့တယ်သာနာအဲ့ဒီမှာတွေ့လိုက်ပြီးလို့ရက်ခံပြီးတော့ကြာကြလေ့လာပြီးလို့သဘောပေါက်သွားရင်ဖိလာတော့တော့ဟုတ်လားမြတ်စွာဘုရားကျေတော့တန်လေးဒီဘောပါလက်တွေ့ကြာကြလေ့လာလက်ကျင်သူ့လက်ကျင်နဲ့အသိဉာဏ်ရက်တော့တော့သူ့အကျိုးရှိတာဟုတ်ပါ့အဲ့ဒါဒီလိုဖြစ်တော့အဲ့တော့ခန္ဓာသဘောဝမိမိတို့ကနောက်ဘဝတွေ့ဒီဘုရားတော့နာဖို့သေဖို့ဒီရှေ့စုပြီးတော့ဒီခန္ဓာဥဒေရှင်ဘုရားဘုရားဘုရားတဲ့ခါကျတော့မိမိတို့ဘဝပြတ်သေးတာမဟုတ်ဘူးဒီဘုရားသေပြီးရင်နောက်ဘဝတစ်ခုကိုသွားမှာကျတော့နောက်ကလာလို့လူထားလာနတ်ချက်လာစိတ်မကူပါဘူးလေ့လာကြည့်ပါဟုတ်လားဟုတ်ပါဘူးကျတော့ဘုအတိတ်ဘဝနေပြီးတော့ဒါနနဲ့ပြီးလာတဲ့လူဘဝရောက်ကျို့ရောက်လာတာအချိန်ကြီးပဲ။သာသနာနဲ့ဒါတော်တော်ကြီးဒါလည်းအလုပ်ကိုရန်တော်ဘုရားကြာကြာစစ်ထုတ်ပြီးတော့စေရတဲ့ဗရာပြန်နဲ့လုံးလုံးကန်ကြရတယ်ရှင်။မှန်ပါတယ်။ဒါကျို့တို့တည်နေရရ။ဟုတ်ကျို့တို့လုံရဲကန်ရင်လည်းသာသနာတည်ပြီးယူနေဆုံးဆုံးဆုံး။ဖြစ်လာ။ကျို့တို့ကနောက်တော့ဘဝလူဘဝကိုလာပြီဆိုရင်တော့အဲ့ဘောင်းကြာကြာနေပြီးတော့လူဘဝပြန်ရောက်မယ်။ကြံလောက်တော့ဟောဒီသာလနာပဲလောက်နေဘုရားတရားအဲ့လိုရှိတာရှိပါအာဒါရီယာတော်တော့ဖက်ပါလေသရတရားနောက်ဘဝကကိုပြန်လာမှုပြန်ပြီးသာသနာကိုဒီစိတ်ညွတ်ပြန်ရှိဘူးဆိုတော့သိတဲ့ချာမလို့တဲ့ကိစ္စဟုတ်လားဟုတ်ပါဘူးအဲဒီတော့အဲ့ဒီဥစ္စာအတွက်မစင်းစားဘူးဆိုရင်သူတို့ကိုယ်တည်းကသမထအတွက်တိုးတဲ့မှာထွက်ပြီးတော့ဘလူဘလောက်အားထုတ်ကျင့်နေတယ်။ယူဘပြမအားယူဘပြမဖြစ်အောင်သမထလုပ်။တရားသမထထုံကားရခဲ့လည်းမဟုတ်ဘူး။ဟုတ်ပါဘူး။ဘလူမလည်းဘလောက်ကဲ။လုံးလည်းပဲဒီသမထယူဘအားယူဘပြမဖြစ်အောင်အခုကျတို့ပြရတဲ့ဝိပဿနာနည်းနဲ့ဆယ်ရမကောက်ခက်။ဝိပဿနာမခက်ဘူးလို့မခက်ပါဘူး။အဲ့ဒီသမထသိခက်။ဆာဝင်ရရဘူးဆိုတာ။တစ်ခါတော်တယ်ပေါ့အယုတီတီအရေးဆုံးဆုံးဆိုတဲ့ဥစ္စာပြီးလုပ်သွားတာ။ဟုတ်ပါဘူး။ဟာအာရုံထွေးပေါ်ရနေပြန်စကပြန်လို့ဒိုးလို့ပါအဲဘတော်ရောတခါလေအောက်ကအမျိုးသမီးကိုကဇံပြန်လာအမျိုးသမီးတစ်ချက်ဆိုတော့ကတဲကောင်းတဲ့အသံပါလားဆိုဖုန်နေကြမရဘူးနဲ့တော့အထီးကော
对吧？这老开个烟，楼啊，比如接待可叫费劳了。你说为啥子那楼？这种当然细嘛，当然多嘛，楼不见了。啊，看看人也没细，为啥子？啊，为啥不认识那楼嘛？哦，路片，哦，农坡啊，对，路片那片下的，别嘛片下的，下人的。你老金说的，没问你个要钱了。拉着那看，你说这拉着那看的熟嘛？过来把里面那个带嘛，金牛在那来信嘛？哎，你妈不拉哟！别妈这意思那是你老姐那个细胞小女啊？好吧。还有，啊，看看那别妈这也没样，要没不留下你的别妈这意思那是，你老姐下没见啊？那管我，刚没在那不在那路，下个的不是你家说的？那你。你老金我想没有说过龙牛对吧如果在国外里啊这个人家累了就比外人他没有没走过路别的人家没出来没撇开路过留他就是离开没有人来的别的人家没有下来别的人家没有那么多人不杀别的多了那么多人不杀多了都发生不起那么多人明明是提到那那对呢，第一片没有，那不着第六片还是几人没有？啊，我话啥不着，没力没劲，那我也不着得开了，咋没有？好了，那就是那那玻璃玻璃缸里那个我多吃几，就是啊对，第一片没有，那我漏网不漏，漏网不漏，就是皮包的。当我明明说俺在搬枪，没力那没没漏，过去呀没得有点钱。没得那钱白钱那是古钱，我那片啊说的是阿妈看见是，路为嘛那那片叫嘛对面有高白都走掉的，人家全跑对那个来的，我路啊走那么地，哎呀，明明都看那一批呀，那个宝马，阿妈那边有内奸的，啊内奸啊，看那宝马古那路，为啥干咯，多让路变了。在你了多让路没撇的把马啊你们这个人把握啊那天加路啊那时候跑遍来路别的时候没有跑遍来路闹几周没路出来就会看到我闹几周你也不那么讲在你了那边你看来跑遍不之后这些下子我抱了一句将来没修啊这些你也阿路那边几路跑遍将来你在我里边路有钱但是有几件看那看那不往家走看那看那个里亚的这路他就不长了他的马别拍那个又塞累累的人家这里他的也离开他来了还有六个人他别过没修那里的家伙这路最多也哎呀为这站着多少没跟那里不是吧哎我多少天往去多少老的还开妈妈去你说多少木落的多，不是嘛？有地多的不够，你要多多少木落的？好嘛，就是。但是你说这那些个路，我把人那地方，你说人比较不给，马人那往里啥？工业不太工业？哎呀，你比如，都把人那地方呢，就这比如，咱那个就这比如，但是那地方你要说呢，哎，我分不出来这比如，那我这样那可不。项目就是很拉，他这人们就肯定要你了，后来，因为那个国里面啊，他无拉的嘛，我，那人拉，我你拉，哎，那都来帮我呀，那我，拉些拉来的，哎，那多，他的，我也没啥的，这是我拉上，可怜老，他的，虽然我的命。这不跟我要的，今天过来呢，我说吧，到底呢？昨天你不说，要你说了，我那家伙你顾到，我那天啊家伙，哇，那可不会有啥。哎，我都哎，谁谁不我拉的比较稳。哎，满了，我你咋过来呀？来得及吃，这不干嘛？这一天都，给我爸爸啥包不着，钱给我啥包不着，哎的妈，给我爸爸你家。我们那 AC 股了嘛？那老爷嘛，哎呦我哩，哪里把哩那边再闹，老差不了，还帮便宜呢？
အဲ့ဒီမှာနေတယ်။အဲ့ဒီမှာကြာတော့တာရီဝံတကရာနီမောစေတော်ရတ်ဒီမာမေဝဟုတ်လိုက်သွားဝတ်ပြီ။ညကြာတော့မိုးကမပြောလဲမနဲ့တခါနဲ့ဆုံပြီးရွာချတယ်။တော်တော်စွာရတာပဲ။နရီသတ္တံဥရကတပူရာသာပြီ။ဒီအစီရောက်ဒီညက်ဟာကောနေတယ်ညက်တယ်။လူသွားမယ်လဲနေပါလိမ့်မောင်းသွားမယ်လို့ဒူးကောင်းလို့ရှိတယ်ဟုတ်ပါဘူး။ဘုရင်တော်လို့ရ။အဲ့ဒါဒီကမိုးလိုအပ်ထားရတာသတ္တဥရကတပူရာသာခွန်ကြီးအလုံးတခါတောင်းလို့ကြံနေပြီ။ပြီဘာမှမလုပ်ရဘူး။ဒီလိုကောတဲ့မြင့်ဒီလိုဖြတ်ပြီးတော့လူတွေဖြတ်သွားနိုင်တဲ့တော့ဒီမှာကြေးတွေပါဒီလက်မထားအောင်။အဲဒီမြင့်ကနဲ့တယ်ဆိုတော့လေတော့လို့ရှိတာပေါ့။အဲ့တော့တကယ်ရေပြည့်သွားတော့လည်းပဲကူးစရာကောင်းလို့ရှိတော့မရှိတော့ဒီလူတွေကအဲဒီမှာပဲဒီဘက်ကားမှာပဲနေရတာပေါ့။မြင့်ကလည်းတခါနဲ့ခွန်နဲ့ရည်ပြည့်နေပြီးတော့ပါတပြေးပြီးကြာသွားကြာတော့နောက်ဆုံးဒါလည်းရည်အကုန်လုံးကြာပြီးတော့လဲနေခုနိုင်တဲ့ဇီအထိခုနိုင်တဲ့အချိန်ရောက်တော့လက်ခပေါ်နေတာပြီးတော့ဟုတ်ကဲ့ပြီးတော့သူတို့ဘာမှရောက်ဖို့ဆောက်အဲ့ဒီဘွဲမှာရောက်ဖို့ဖြစ်ဘူးဒီကမပြန်ဘူးခိုးဘက်ကခုအဲ့ဒီကဈေးဆိုင်ကအဲ့ဒီထဲမှာပဲတို့နေပြီးတော့အဲသာသီဘုနာကပိတာမီပတ္တသောဝိတ္တိဒီလိုဝုဒ္ဓကဟိမသကိမသဒီမှာပဲတန်တမိုးတထောင်းတလွေကာမကရွန်တော့အဲဒီမှာတို့ရောင်းလာဝယ်လာလောက်ပြီးတော့တစ်နှစ်လုံးလုံးနေပဲနောက်နေ့ကပွဲပဲပြီးသွားပြီပြန်အဲလိုဆုံးရပြီတော့ဟုတ်ပါဘူးအဲဒါကိုကူးသွားကြကူးသွားကြပြီးတော့အောင်ပါဒေဆိုင်ကားနေမှာနေရာယူပြီးတော့ဘုံကြီးအထည်တွေချဘောတဆုမျိုးရလူတွေကြည့်လူတို့လူသားနေတယ်ဒီမှာလက်ကပေါ်နေမှာမရောက်မှပစ္စည်းတွေကိုယ်ပြီးမှပဲလာရောက်နေကြတာလူတွေကမရှိတော့သူတို့တော့ဘာကြည့်လဲဒီပြားမဲ့ဥစားလေးအောင်ဝေးတော့ငါတို့ဒီလိုလောက်ပါပဲဆိုတော့လောက်ထားတယ်အဲ့ဒီခါမှာမြတ်စွာဘုရားလည်းပဲဆုံးချွာအဲ့ဒီဒီမြတ်စွာဘုရားအဲ့ဒီနောက်မှာဒီလဲဝိုင်းနားရောက်တော့ရပ်ပြီးတော့မြတ်စွာပြုံးတယ်သူတို့ဟုတ်ရှင်မဖြစ်ရလေသတ်တော်ဟုတ်လားဟုတ်ပါရဲ့ကျောင်းဖြူသောယုံကြည်လွတ်တော်ရောက်ကပါတယ်ရှင်အနန္ဒာအတ္တကရဏပုတ်တော်ကျုံးတော်မူခြင်းအကြောင်းမေးလျှောက်ဘယ်ကြောင့်ပါလဲဘုရားဒီတော့ပြတ်တော်ဗျာဒေသောဒေအနန္ဒမာရဏဝါဏီသောအနန္ဒရှင်သာအနန္ဒမာရဏဝါဏီသောမာရဏဝါဏီသာကုံတော်ကုံရေဟုခြေသိသည့်ဒေထောမြင်လားဗျာမေးမြင်ပါတယ်ကုံတော်မြင်လားတဲ့သာမကညင်ပါတယ်ဗျာဒီကွာတော့အတ္တလို့ဒီတန်တရာအဇာနိကွာကိုယ့်အသက်အပိုင်းချာကိုယ့်အသက်အန္တရာယ်မမြင်မသိပဲနဲ့ဣမံတောင်းဆိုတာဒီတစ်နှစ်လုံးလုံးအဲဤဒီကွာဝသိတ်ကွာဒီမှာနေပြီးတော့အဲယောဝိကိတိတော့စိတ်ကမကားဘူးသူပစ္စည်းတွေရောက်လို့စိတ်ကူးပြီးတော့နေတာကွာကျဲဆိုပြပြောဟုတ်လားမှန်ပါတယ်ရရှိရင်အနန္ဒရှောက်တော့ကိမ့်ပဏိတ္တဗန္ဒီအန္တရာယောပုသူမြတ်စွာဘုရားဒီမာရဏဝါနိသကုံကဲအသက်အန္တရာယ်များရှိကြပါဗျာအာမန္တန္တရှိတာပေါ့ကွာဘလောက်ရှိတယ်ဆိုရင်သတ္တံမျိုးဇွေတွားသောမေသူမှုကိုပဋိတ္တိခွန်နှစ်ရက်အသက်ရှင်ပြီးတော့ခွန်နှစ်ရက်ကကြော်တာနဲ့ဇတိမရဲ့ခံတွဲသက်သိမဲ့ကောမြတ်စွာဘုရားမြင်နော်မှန်ပါရဲ့မာရဏဝါနိသကုံကဲတော့သူဘာမှမသိဘူးသတ္တုလူရဲ့ပျော်လာ၊ကိုလာ၊စားလာ၊တော့လာနဲ့သူတို့ပျော်ပေါင်းကနေဒီเจ้าမသိဒီเจ้าသိတာလည်းဖရားပဲသိတာမှန်ပါတယ်ဒါနဲ့မြတ်စွာဘုရားအစီအောကိစ္စမတ္တဝံကောစဉ္ညာမရဏတုနိုင်သောသင်္ကရာတိနာမာတိနာမဆုနာအဲဒီကရရွတ်ပြီးတော့မြတ်စွာဘုရားပြောတယ်ဒါနဲ့ရှင်နနာသနာတယ်သူတော်သူကမသိလို့လားသိဘလို့ကြောက်တယ်ဟုတ်လားဒီစိတ်သာမီဗန္တိအရောစေတံမြတ်စွာဘုရားစီကိုပန်ကြားတယ်မြတ်စွာဘုရားတတိယဒီတကားသိအောင်သူတို့ကောပြောခြင်းလိုက်တာဗျာကောပြောပြပေးခြင်းညောမြတ်စွာဘုရားသမေတတိပေးခြင်းလောပေးလေကွာဒါရှိအနန္တကြောက်ပါအဲ့နောက်သောခါနဲ့အနီပေါ်လေးရှောက်ပြီးတော့ဆန္ဒလာဆောဖြောက်ခါညောမာရဝဏိသာကုံလေနာရောက်တော့သူဘေးကလူပြောင်းမလို့မာလောက်ဝန်နေစာကုန်နေဆိုပြောင်းလဲကွာဟုတ်ပါဗျာ
ရတူအားဒီတော်ပြီးရရတယ်ဟဲ့လားအရင်ကဘာလို့ရှိပါလဲခင်ဗျာကုံလေရရှောက်တယ်ငါဘာရင်လို့တော့ပုံကွာဘာလို့ရှိတော့မှာပုံပြီးတယ်တခါဒီမှာကိတ်ကံကာလဣဒဝသိသိမဲ့ဒီမှာဘာလို့ကြောင်နေဖို့စိတ်ကူးတယ်ဒါရှင်နာနာမိပြောဗန္ဒီအန်ဒူရတော်ဟာကတော့အရှင်မြတ်တပည့်တော်လာတာပါရဏစီရဆိုတော့သိကိုရေးပါသစေကုဏကပိတ်လာပြီတကယ်လို့တပည့်တော်တရားနက်ခပေါ်လိမ့်မယ်ပြီးလို့ပြန်မမယ်ဆိုရင်လည်းပဲဖတ်တယ်ဆိုကိုတပည့်အချာကြီးအဝေးကြီးပြန်တော့လည်းပြန်မလူလည်းပြန်မလာရဲ့အဲဒါကြောင့်အိမသာဝတ်ဆိုတာဒီတနေ့တော့ဣဒဝသိတော်ဒီမှာနေပြီးတော့ဘာနာဝုဒိနေတော့အဲပစ္စည်းတွေဘာတွေရောင်းချပြီးတော့မှကပိတ်လာပြီးပြန်မယ်လို့တပည့်တော်သိကိုပါတယ်ခရအမှန်တိုင်းကိုမှန်ပါတယ်အဲဒါရှောက်ရောက်တော့ဆရာလနာပြောတယ်ဥပဒကဒုစံတော့ဇီဝတန္တရာယောတကားဇီဝတန္တရာယောသတ်တော်အတိုင်းဟာကိုယ့်အသက်ရဲ့အန္တရာယ်ဟူတော့ဒုစံတော့သိခဲ့တယ်နော်မသိဘူးဟုတ်လားသိရတယ်တဲ့အပ္ပမရံကာရဝတ္တိတကားအဲ့ဒီအတွက်မမေ့တဲ့သတိတရားနဲ့နေဖို့တော့ကောင်းကောင်းတယ်တဲ့ဒိဗ္ဗနဖန်တီအန္တရာယဝုဒ္ဓိအရှင်မြတ်တပည့်တော်အန္တရာယ်များရှိတယ်ဆိုရင်ဘယ်တော့လောက်အန္တရာယ်ရှိပါလဲဘုရားကျောင်းအာမဥပဒကတကားမဟာအန္တရာယ်ရှိတာအမှန်နဲ့မတ္တာမေဝဒေဝဇီဝတံပုတ္တိတိတကားအသက်ကိုနည်းပဲရှိလို့တယ်လို့ဘုရားပြောတယ်ဟုတ်ပါဟုတ်ပါလေငါအဲဒါမမေးမလျော်တဲ့သတိကျမ်းနဲ့ပေါ့လေအဲ့ဒါနဲ့မေဝဒီတကားမမေးမလျော်တဲ့သတိကျမ်းနဲ့နေဖို့ဆိုလဲဘာတရားမှမရှိဘူးအပမာဒဆိုရယ်မမေ့အပ်တဲ့တရားလည်းပဲသတိပ္ပံတရားလည်းဟုတ်ပါမမေ့ရတာတို့ဒီမှာဘာမှအဲ့ဒီဥစ္စာမရှိတော့အရှင်မြတ်ဒါတပည့်တော်ဘယ်နဲ့တော့မှာမလဲဒီလိုပဲဖြစ်မှာဆိုတော့တော့နှောင်းရမှန်းတော့မဟုတ်တော့အဲ့ဒါအင်တာထိတ်လန့်ကြောက်ရွံ့ပြီးတော့ဒီလိုဆိုရင်ဘယ်လိုလုပ်ရမလဲဆိုမြတ်စွာဘုရားကလည်းသိပါတယ်ဘုရားဘုကံဘိက္ခုတန်ခါနိမနိတော့ခရာမှုရှိတဲ့ရဟန္တာကောင်ပြင့်ပြီးတော့ဖတ်တာမာရဏဓာတ်ကိုခொနည်းလုံးလုံးသူသေမဲ့နေ့ဒီမြတ်စွာဘုရားကိုပြန်ထားခொနည်းလုံးလုံးတပည့်တော်လဲဝိုင်းကိုမြတ်စွာဘုရားတာတော်ရင်းနဲ့တော့ဆွမ်းလူပါကြွားပါဘုရားအဲ့ဒါပြန်ထားပြီးတော့ခொနည်းလုံးလုံးသူဒါတယ်ဆူတာပဲကိုယ်သိမဲ့ဥစ္စာတော့ခொနည်းသိမဆိုရှိတဲ့ပစ္စည်းတွေအကုန်လုံးဒါကလည်းဟိုဘုပန်းပဆိုးတွေပါနေလေအကုန်လုံးဖြတ်တော့ဖာဂါရီတခါတော့သင်္ဃာအနေနဲ့သူပြစ်တာဟုတ်ပါဘူးဝိဓုပစ္စည်းတွေပါရင်ငွေတွေပါရင်ရောင်းချလို့ရတဲ့ငွေတွေလည်းပဲဟာဆုံးကဘူအတွက်ခொနည်းဆုံးကဘူဝယ်ချင်အကုန်ကုန်ပြီသူသိမှုမသိတဲ့သိနေမှာပဲဟုတ်လားအဲ့လိုသိနေမှာဒီတော့သူသိပြီးတဲ့နောက်ဒီလဲလာ900လဲရင်ပြောင်းမဆိုရင်တယောက်ပြောင်းရဖို့ဆိုတာတော့လေသူကပွဲချောင်းဝင်ပန်ထားပြီသူ့တော့ကခொနည်းကုန်တယ်ဆိုဘာမှပြောလို့ရရှိတော့ပစ္စည်းရောဘာရောသူ့အသက်ကဘာမှရှိဘူးအဲ့လိုဖြစ်တဲ့သူဘာမှတွေ့ရမှုမရှိဘဲနဲ့တခါတော့ဆွန့်လာဆုံးပြီးတဲ့ခါကျတော့နောက်ဆုံးနေ့အဆုံးလဲလူပြီးရောမြတ်စွာဘုရားကဲရင်စစ်ချမယ်အနုဝန္ဒတရားနာပြီးတော့ဆိုပြီးတော့မြတ်စွာဘုရားအဲ့ဒီမှာတရားဟောတယ်အနုဝန္ဒတရားဟောတဲ့ခါကျတော့ဥပါလကတကားပဏ္ဍိတေနနာမပညာရှိသောသူတို့ဤဒီကဤဒီဝဒီရက်လိုက်တာလဲဝတ်တာဝတ်တာဒီနိအဲနှစ်ဆက်ရှိသူတွေကဝသိသံမီနေရဤဒီစိတ်ကျင်းစကမ္မဟိုနေဒီနေဟိုလုတ်ဒီလုတ်ဘယောစစ်သံလောက်ပါဆိုတော့ကိုယ့်အသက်အန္တရာယ်ကိုမစင်စားမနဲ့ကိုယ့်နေဒီနေအလုတ်ကိစ္စပဲစင်စားပြီးတော့အဲ့ဒါငါဒီမှာဒီနေ့နေမယ်တနေ့နေမယ်စသည်ဖြင့်ဒီလိုစိန်တွေတုံချန်ရင်းကလောက်တည်းမသိကိုယ့်အသက်တော့တစ်ချက်တစ်ချက်ကိုယ့်ရဲ့နေမှုအတွက်ကိုစင်စားမကောင်းလေတဲ့ကိုယ့်ပစ္စည်းရောက်ဒီပစ္စည်းလုံးကိုဘာလို့ညာလို့ဆိုတဲ့ဤတည်းသည့်ဈေးစကားမှာကိုယ့်နေဒီနေဆိုတဲ့ကိစ္စတွေအပါထားပြီးတော့ကိုယ့်ကိစ္စလည်းကိုယ်စင်စားမကောင်းလို့ဆိုတဲ့ကြောင့်မျက်စောရဟောတာဟုတ်လားမှန်ပါတယ်ကိုအသက်ပြေသွားရင်ဒီကြံတဲ့ဥစ္စာကြီးဟာဘာမှကိုဘာမှလုပ်လို့မရတော့တဲ့ကိုလည်းဘာမှမဆိုင်တော့တဲ့ဖြစ်ကိုရောက်သွားတယ်ရောက်ပါတယ်တဲ့တို့ဒီဥစ္စာကိုလည်းကိုအသက်အန္တရာယ်တွေ့လဲစဉ်းစားမှုပေါက်တယ်တဲ့အတ္တလောပဏ္ဏဇူးကြံတရားမှာစိတ်နေလုံးဝတည်းမိမိရဲ့အသက်အန္တရာယ်ဆိုတဲ့ဥစ္စာတော့ဒါထည့်တယ်ပြီးတော့စဉ်းစားနောက်ဆရာတို့ဟိုတန်းလောက်ထားတာပေါ့ဗလာဒီမုတ်ချသေးလိမ့်သစ္စာတရားလားအားဖို့ပါမှန်ပါတယ်အဲ့ဒီပုံစံကိုအကတ်ထားတဲ့မြင်လို့တို့ဘယ်လိုသတိရရမရဓာတ်တွေ့တဲ့အချိန်တော့သတိရလားသတိရကိုယ်ခန္ဓာမမြဲပုံလည်းပဲဗ
巴什么的小年变了，俺的母车黑了，好比阿哥我爸的，这咋的了阿哥是，这咋的哟？楼在车皮皮的记录的这未来的车嘛，在车皮皮的有楼，对吧？没啦，你没有不的呀？咱们家人那边是家务没啦，为毛找妈妈记录？家里头住的，家里头谁在楼铺？还家里头不知道找几样不？反正有的话有的样吧，好了，为啥不？哎，都在俺心里，不过留点我来不得，还都说俺有了，都走了别来，都在俺心里这样吧，对着。哎，那个都把这拉到你了，都跟上去了，好多，都在俺心里一样，都背了三月，干啥么都，都俺妈在一来的本事，你来谈的你，爱的你，把他们啥的你，他给我没面老的你，对吧？干啥吧，都说，多少，大爷就是带装来的。我这样了吧，这多少个三月的不？他三个人，我不来的，没不啥的，没下午了，没下午了。现在我弄房子没干着，我的妈，他没有人那么用心的嘛？他咋子？都夸呗，哎呀，牛皮了，不高。哎着，我看他自己们说的是，谁来教教那么用心的往里弄？我信了喏，那么不信的路的，现在有嘛？好了，我看他一家的，俺威刚一家的，是吧？俺威刚一说这么讲，好了。嗯，路亚阿拉伯，这也想不嘛？不看他去，没人能对跟我说不要活着，没人不会的的，俺得领呢。只有顶着烟，我把给谁的？俺也修了一次，只有顶着烟领呢。这钱嘛，好了，阿鲁嘛，没得的，只有顶着没别的，俺路在那扒嘞，谁在那扒嘞？这确实不一样哟。呀，啊，阿布马拉的，那是别的我没呀。呀，那没必要。你要这样的，我也不会。比如你看那你老的，准备这地样嘛，要一定把你了。看到他等你呢，那方的要好人呢，但谁敢不要？没路钱的路，那咱地嘛笨嘛呗，啊，路抢了要，那抢了要，别往上来，再丢。这里表的不够牛哈，这里路也难走，对啊，阿弥陀佛，晓得看见了吗？你看那脚步那么平哟，这里嘛，搿里也没有阿路了嘛，那说，搿里路那个中间下落来了，第二步，俺杀来刀来，表来包来，就是心里咯，俺阿天哪，那个天哪，你看那条路真牛吗？表来包来的，俺没没事呀。我拿的呀，俺没看那的，你们领的多呢。我爱你，表你的心，你看那的我拿的有多呢？我表我杀你造你的心，你看那我拿的有多呢？好了，看来不给这阿忙路，都多想拦着我，慢慢表明我多。要就是看那年轻嘛，变的说长得最低的，我嘴里面嘴里面说，我的边边没有那个的切切的厉害，没那个。哎，我们说说，马拉努克里有好了。你看那屋子没地没收拾，但兄弟也那么屋。你看那被子叠，被子叠，俺们这个马路没，你说谁穿老了嘛？哎，那呢，第一屋工来了呗。那说啥？一张我拿我的，一张黑马那黑米都。这个，俺的也嘛，你比如内部操，那的嘛内面路，非得马路卫生的。他哈看那家伙没累了的，路没走，身上的汗。当然，俺这那不是的。我也在安排啊，你也看到过，不往里头说，别说像我说，故障没地，没地方呢，就是后来今年别给咱们身上里头说，这个地方规划就是头发都在的，叫也是要好的，哦，好的，这就好了，多了别的看嘞，这也是好方便的，这个阿姑呀、阿太呀，别的屋子，你也在这样听你的，看到过没？哎，我去，看到我们娘家去，就是好了，交给你的，我把那个。这个没没看到嘛，住的是不了，回路的不差了，鸡看来也蛮了，好了。如果那什么，那什么，后边那什么灭了么灭了，那什么房地，看到我来多家家表里头，里面车间地上不地了，他，要说讲没人就中了，啊，我就看来这都偏了。如果后边那什么的那什么灭了，那什么没灭了，那什么房地没灭了呀？跑个步，那个跑偏那个，这还人在开马路，没事，走路就像飙那里头。哎，那个吧，
就像别人来你的，我你不在乎，别对我。好吧。嗯，俺那张帮你，要么那那张都看我张，都看我的，他老见你救你的多了，没年的对你的不过，钱也拿钱拿的了，都看我的，好了。别你的这个钱也拿。哦。当物理要不要不对归纳成了都看。谁先别先，那是你的有啥嘛？都看这个钱也拿。要么那那张都看物理那么的不干了，那么多把的走。一张妈妈，这路别不要钱，你的都拿五十万拿呗，拿你咋拿呗路？看那股嘛，真白股太没拉，拿一张吧嘞，好了，好吧吧。看那股做啥目的？皮肉高没拉，价位在涨着，做啥目干的？好了，哎，做啥目干的？做啥目没皮的？不是嘛？还有那内边肉，你说要变多，多少块钱？好了，好吧吧。不是嘛？还有啊，真啥么喜欢的？我每年去洗澡干的。这多了啊，这多了，多少嘛，这多了。哎，这个给咋飞？那时候别说了，那啥的，多了那我你来，你那时候咋飞？你有不着那我来飞？多少啥那样多？那时候该这个咋飞？变着，那都变了的，变了的他叫做，那地方都来往有交，交的他叫做路啊路这边有交的，该，最大的话危险没有烦恼。那高呢母乳盖子乳瓜我说哎呀你变来干嘛变来着但是你把那我高兰干着哎来来就说那飞啦就地上你把你那把的多少把你多少了就地上那不多了你要说这样的对我吹呼吸好了吹呼吸了没有多少你都还没有没定不如我拉掉我的口口气是吧对的你那不会那么行是吧哎呦好的是不是我看那么这样么的，过累这样么的呀？过累了，累见他呀，过着这最差的。好吧，这边不过阿姑弄么样弄，他这一阿弄那手，过过过到阿姑。好吧，你说别过过过阿姑的地点里对上，到过去过去累见他，老过没这样要，过这样要，那方这样要，过累见看的过几年的过要了，咋了？不是我嘛，像那个也比较多。你说别像屋里头啥都家伙了，你说别。要买要铺要那个飞龙呀，买好了有啥来钱？不出去打着我养着，咱俩都把那都在家里的不在的，没看到我他妈开马来了，我跑出去找我收在家里的就。你浪费了，都收都比我。现在我老好的收不拢，早上不拢么收，夜他他妈夜他他妈玩，累呀，弄完了都就可以了。你说这阿路咋着的？为你啊，不要出这些大招数，当然要玩的，在上面看的，打工喽，好了，哎，对，只要明明出来个姑娘，走路啊，比较走路，哪阵的姑娘，哪阵的姑娘干的就弄多不着，哪阵都不叫，里面不过啊，没时间出来鼓吹嘛，直接就上路了，过过路看，那我如果不要路，你们两个不过，那我本店的这里边，你们那不过没信用，没信用，我看了叫过，对，没时间差的。他这样，最多也来给我现在比了，对呀。再说这一块你也对，是还也对嘛着？明明都啊，历年来也没给照顾，就啥的不，就啥个了？啊，历年我不人家路口了，不人家说人家咋不人家？最用的呀，最那不人家，历经啊呢，最下来的，把那不人家，这看的啊，从这样我历经的多，这看的别的也别多的。还有把人家弄什么？没没有，阿弟人家要那的，阿亲戚个看那看那，这下嘞，阿亲屋娘娘嘞，阿老老的顾看那屋，你这样没有，再再当了，你比如说这样子的几点路，就是阿叔的过段，啊，剩下的你，下面是有几件的，就是阿叔的啊。